စိတ်ညှို့ခြင်းစဉ်ဒီခြင်းစဉ်ကိုကြည့်မယ်ဆိုရင်ကြည့်မဲ့လူဟာတန်ရှင်းစင်ကြရပါမယ်အခန်းတစ်ခန်းရှာပါအဲ့ဒီခန်းကဘုလည်းတန်ရှင်းအောင်လုပ်ပါစိတ်ညှိနေတဲ့ချိန်မှာအလုံးစားလို့ရမယ်ပထမဆုံးဖျားရှိကိုသီလခံယူပါခြင်းစဉ်ကတော့မိကတိုင်းခြင်းစဉ်နဲ့အနေငယ်စင်ပါလေဖျောင်းနိုင်မိညွန့်ကိုမျက်တောင်မခတ်ပဲကြည့်ရှုခြင်းခြင်းစဉ်ပါပထမချိန်မှာတော့ဖျောင်းနိုင်ပင်ငယ်ကနေတနအိခံတဲ့အပင်ကြီးထိကြည့်ရှုခြင်းရမှာဖြစ်ပါလေပထမချိန်မှာတော့နည်းနည်းကျင့်ရခတ်ပါမယ်။9မိနစ်လောက်ကြည်တာနဲ့မျက်စိဆက်မျက်ရည်ကျတာမျိုးတွေစိတ်မတည်ငြိမ်၊ခန္ဓာမငြိမ်ဖြစ်တာလည်းရှိတတ်ပါလေ။ဒီလိုကျင့်ရတဲ့9မိနစ်ကနေ10မိနစ်၊10မိနစ်ကနေ15မိနစ်အဲ့ဒီလိုတစ်ဖြည်းဖြည်းကျင့်ပြီးတစ်ဖြည်းဖြည်းကျင့်တတ်သွားပြီးအချိန်ကာလတစ်ခုနဲ့ရအောင်ကြည်နိုင်တဲ့အထိအောင်မြင်သွားပါလိမ့်မယ်။ဖျောင်းနိုင်မိကိုယ်တော်စိတ်နဲ့နှိမ့်သက်လို့ရနိုင်တဲ့အထိတမာတိအားကောင်းလာပါလိမ့်မယ်။ဒီလိုနဲ့အောင်မြင်သွားပြီဆိုရင်သင်လူတယောက်ဒီနဲ့ချင်းဆိုင်ကြည့်လိုက်တာနဲ့အဲ့ဒီလူတင်ကြည့်မခံနိုင်တော့ပါဘူးလူတယောက်ကိုခိုင်းရင်လဲသူစိတ်မပါတာတော့မှတွန်းရမယ်ဆိုတဲ့တင်စကားကိုမငင်းနိုင်မငင်းရဲပါဘူးတမာရီကိုအောက်ကိုရတဲ့ကျင့်စဉ်ဖြစ်တာကြောင့်ဉာဏ်ရှိသလိုတုံနိုင်ပါလေကောင်းကျိုးကောင်းခြင်းဖြစ်ထွန်းစေမယ်လောက်ရများမှသာအတုံးချပါလို့ပြောခြင်းပါလေပရိကျင့်စဉ်ကျင့်ရမှာပြင်ပအနှောက်ယှက်တဲ့ကြောင့်အခက်ခဲကြုံနေရသူတွေလည်းရှိမှာပါအဲ့ဒီလိုလူမျိုးတွေဟာဆုံးအောင်လန်းဆန်းရှိတဲ့မိစ္ဆာဘရောကာတိုက်ခိုက်ရသူတွေဖြစ်တတ်ပါလေဒီလူတွေဟာအဲ့လိုဆက်မိထားတာကြောင့်တမာတိကုသိုလ်လုပ်ငန်းပိုင်းယောဂကြားရောက်ပြီးကျမ်းမာရေးဖောက်ရန်တိုက်ခံပေါ်ခြင်းစိတ်ရှုစိတ်နှောက်ခြင်းဒီလိုနှောက်ယှက်တောင်းဆီးခြင်းမျိုးခံရတတ်ပါလေအောက်လမိုင်းအောက်နယ်တို့နဲ့ဆက်သွယ်ထားတဲ့အင်းစေးနှစ်ဖွဲ့အစောင်းရောင်အစီအများဆောင်ယူထားသူတွေတက်နိုင်ပြီးအောက်ကုတ္တအမှုဖြစ်တဲ့အတော်စားပြော်ပါညူစုဆောင်မြောင်မကောင်းကြံတက်တဲ့လေးထားတွေမှာအာသမယ်အဲ့ဒီလိုဇေယျဝါဒနာကြီးတဲ့အောက်နယ်အောက်လမိုင်းတွေနဲ့ပတ်သက်တဲ့အစောင်းရောင်လက်ဖွဲ့အင်းစေးတို့လက်ခံထားရင်ကုတ္တတမာတိလုပ်ငန်းကိုမနှစ်မြို့တက်လို့နှောက်ယှက်တားဆီးခံရတတ်ပါတယ်ဒါကြောင့်အဲ့ဒီလိုမျိုးနှောက်ယှက်မခံရအောင်ကုစားကာကွယ်နည်းတွေကိုပြောပြချင်ပါလေ။ပရိကျင့်စဉ်လမ်းလျှောက်နိုင်ရမှာယောဂကြာရောက်ကျန်းမာရေးဖောက်ခြင်းစိတ်ရှုပ်စိတ်ညစ်စိတ်လိုမချခြင်းလက်လာပါပိတ်ဆို့ရက်တန့်ခြင်းရန်တိုက်ခံတွေပေါ်ပေါက်ခြင်းအဆရှိတဲ့အဖြစ်အမှောက်တွေရှင်းလင်းဖယ်ရှားဖို့ကုစားနည်းသုံးမျိုးရှိပါလေ။ပထမနည်းလမ်းတဲ့မိမိအိမ်ရှိဖယားစဉ်ရှင်မှာဖယားရှိဖို့ပါ။အဲ့ဒီနောက်အဖဘိုးတော်တရားမင်းစတုမဟာရေနမင်းကြီး၄ပါးရီမီဒီယာလောင်းတော်နာမည်အမှုထားတဲ့တမာဒေဝသောတနာတော်ဆောက်နာမည်တွေကိုရိုသေလေးနဲ့စွာဖင်ဖိပါတရဏဂုံကိုလေးနဲ့စွာခံယူပါငါးပါးသီလလေးနဲ့စွာခံယူပါအဲ့ဒီနောက်မိမိစောက်တည်ခံယူထားတဲ့တရဏဂုံနဲ့သီလတော်ကိုသစ္စာပြုပရိစိတ်ကျင့်စဉ်ကိုအနှောင့်အယှက်ဖြစ်စေမယ်သာသနာနဲ့ဆန့်ကျင်တဲ့ဓာတ်များဖယ်ရှားပေးတော်မူပါလို့နှုတ်ဖွင့်ဆုတောင်းတိုင်နေပါပြီးမှပရိစိတ်ပါပရိစိတ်ပြီးရင်အထက်ဖော်ပြပါပုဂ္ဂိုလ်တို့အားဖရာတပည့်တော်သည်သီလတရဏဂုံစောက်တည်ပြီးဘယ်အဋ္ဌံပတိကိုဘယ်နှစ်ပတ်အားထုတ်ခဲ့ပါသည်အဲ့လိုပြောပါဘယ်အဋ္ဌံပတိလဲဆိုတော့ကိုအဋ္ဌံအားထုတ်နေတဲ့ပတိပဲ့ရဘလောက်ကိုစိတ်ခဲ့တဲ့ပဲ့ရဘလောက်ကိုပြောတာပါပြီးတော့ဤမှန်သောသစ္စာစကားကြောင့်သီလတမာတိပညာဘဝနာလမ်းလျှောက်နိုင်ရမှာအနှောရှက်တောင်းစီဖြစ်စေမဲ့သာသနာနဲ့ဆန့်ကျင်တဲ့မကောင်းတဲ့တက်တွေကင်းစင်ပါပြအောင်ဖယ်ရှားပေးတော်မူပါအနှောရှက်တောင်းစီတစုံတရာမကြုံတွေ့ရပဲအောင်မြင်ပေါ့မြော့စွာအေးချမ်းတရားစွာအာထုံနိုင်ပါစေဆရာစစ်ဆရာမတရားစစ်တရားမတက်စစ်တက်မှန်တို့လည်းသာကြုံတွေ့ရပါလို့ဤလိုတိုင်တင်ဆုတောင်းညာတန်းပေးပါပါနီလန့်နှစ်ရွှေဒဂုံဖျားမှာရှိတဲ့ဘိုးတော်တရားနဲ့ရွှေဒဂုံဘဘိုးကြီးရုပ်ထုတော်ရှင်မှာအထက်ပါတိလတရဏဂုံကိုခံယူတန်တဲ့ဆုတောင်းပြီးပထမဆုံးချိန်အားထုတ်ပြီးရင်အဲ့ဒီရုပ်ထုတော်တို့ရှင်မှာသစ္စာစွာဆုတောင်းတိုင်တဲ့အမြာပေးပြီးမှကျန်နေတယ်မှာအိမ်မှာပြောတဲ့နီလန့်တက်မှာပြထားတဲ့အတိုင်းဆက်လက်အားထုတ်ရပါမယ်နီလန့်တော်အထက်လန်းဂိုင်းစစ်စစ်တခုကိုဝင်ဂိုင်းဆောင်အထက်ဝိဇ္ဇာအထက်နှက်တွေဆောင်းရှောင်းမှုနဲ့ကိုင်းစီကန်တိုင်းလိုင်းနာကျင့်သုံးပရိစိတ်ကျင့်စဉ်ကိုအားထုတ်ပါ။ပြန်လည်းနှစ်ချုံရရင်တော့အိမ်မှာဖြစ်စီရွှေဒဂုံဘုရားရှိဘိုးတော်တရားနဲ့ရွှေဒဂုံဘဘိုးကြီးတို့ကိုတိုင်တယ်လို့ဖြစ်စီအထက်ဂိုင်းတော်စစ်စစ်ကိုဝင်လို့ဖြစ်စီမိသည့်နီနေအားထုတ်သည်ဖြစ်စီအဓိကလူရင်းကတော့ရဟနာမြတ်သုံးပါးနဲ့သာသနာတော်ဆောင်နာမည်တွေကိုပင့်ဖိတ်ခြင်းတရဏဂုံသီလဆောင်ထိုင်ခြင်းသစ္စာစွာတိုင်တယ်ခြင်း
Jason Nepe, Tatana Nepe, Mimiku Tia with the twin jeans today, Libado Ubri Dan and ye, Ato Jabo, a no ye cheat hilo Piachimani. Tajo, say them Jabane, say Bididi, say de, Chena Jalare, Matu Jabu, Bamale, Pionle Malabu, Joe Michigo, Chengone, Southern Pen, Yenu Mida, Tonsamabe. Mimiko, Mimi, Yibian, Migo, Toba, Nayana, Tomba, Bot, Gabe, Mamemeton, Tawin, Yong Jida, Hoyela. Nga two judging nobody say Dala, Nashima, Pa, no Shadimia, Shinile. Nga but he say in a doing at doing a palole, but he say there, the Matalo Lodesura. Say go, no baby, Chian at Loba, not a nigger, but he say da. Ninja Mugo shall watch in the Muba, the Matalo Lodesura, see why he loaned him hold that door. But even a best say there, Pedro Papia may so be a show me at the board to a Salomea Babu. But he say there, Matu Chabu, Pajamatu Charale, do the ball, do the bawaga, Nenelli lobby, a miaji yachimale. But he say there, Matu Chabu guaso be time be say that Johnny Lomea Babu. But he the long jinzi bomb, Mimi yes say, below yotale. Mimi bombiani there, gong or the Mogaraman and bomb, Ayo Suzi mu, below yale, Gugu will be unsensible. Mimi Gugumyamane, Yejida, Gugu, PMB, Malay Mizibuba, Pomio Dore, Breed Maraiha, two charge and loss of the UHNA. Breeze the Kejara Mahopabu, Sinney Yenema, two chadoraba. Dayton Wune, Guyada Piedore, Bluma Manibala. Mimi Putare, Dayton Bob, Peto, come out, than the same way money. Diga Jara, go sepa, that the lone Piambada Pite Sego, Breepa Yetia Jolali Sebi. Jami and Lojin, Tidy Day, Lojin Lodo, Neme let Jijin Lodo of Hamle. Water Shalom, Nijin Ro Negate Seco, Deep in Yasu, the Chone of Yay out, the Maria out this Havoga Pelemele. Maya Bulum Solo Babu, Lue Bulu Puraba. Belue Bulu Bulu Sigdam Javane, Loka Jima, Tambushi de Yara in the Loku Maya Babu, Yin Hijit Kuro, Pisa Yaraba. Lying Lurai move of Yanimabo, say Sheba, Tila Mieba, Lujina Signum Lobare. Lujimu Muluji Musure Charega Signet Jemma, Mama, Parami Mishibusovi. Say Pia Ayobi Menebane, did you come Maya in Nodaka, Mayama Chinchosa Que, Mimima Shimane, Mamebane. But he said needed Gonori, Garari Menane Goloha, two swank cozy Shimane, she did swank of pencil and boga. Mimi yes, well, Lona Oriaba. Parmi Baba Wusubi, same of your money. Parmi Sura, Pichin Jimma. Lobam Jibura Lorabo. Nenelli Jimido, Miaji Lujin Lumayababu. Below Pipi, Sig Demajabani. Aumi on Loba, Josaba. Conjo Luin Sanari. Piwa Java say, look, so don't pay that money.